nidi lo khore nanganati pinya pe season 2 ga ba phit lo ye ji ra le omien ne democracy snip phit la bu so ra thadin chale pye wa yashi tha de nangan tha ri tet tet jwa jwa pawin nai ne apaw ma mu ti ni ba de di lo phit la bu twe pii thu re go lwet de ati pinya ne lou nai swa ri go pii thu niti ga tin pya pe ba de နိုင်ငံသားသိပညာပေးခြင်းရဲ့ရည်ရွယ်ချက်ကတော့နိုင်ငံရေးအခြေအနေတွေကိုနားလည်နိုင်အောင်နဲ့ဒီမိုကရေစီဖြစ်စဉ်တွေမှာပါဝင်လှုပ်ရှားနိုင်အောင်အားပေးဖို့ပါပဲ။ဒါကြောင့်မို့လဲနိုင်ငံသားသိပညာပေးခြင်းကိုဒီမိုကရေစီပညာရေးလို့လည်းခေါ်ကြတာပါ။နိုင်ငံသားသိပညာပေးခြင်းမှာအပိုင်းနှစ်ပိုင်းရှိပါတယ်ပထမတစ်ခုကတော့ဘုဟုတ္တပေးဖို့ပါဥပမာနိုင်ငံသားတွေရဲ့အခွင့်အရေးအစိုးရဌာနတွေလွတ်တော်ရဲ့အခမ်းကဏ္ဍနဲ့လုပ်ငန်းဆောင်တာတွေအကြောင်းပေါ့အဲ့ဒီဘုဟုတ္တတွေကကျွန်တော်တို့ရသည့်ရတိုက်တဲ့ဒီမိုကရေစီဆိုင်ရာခွင့်အရေးတွေနိုင်ငံခေါင်းဆောင်တွေစီကဒီမိုကရေစီနီးလန်းကြတဲ့အုပ်ချုပ်မှုခေါင်းတွေကိုတောင်းဆိုဖို့အားဖြည့်ပေးပါတယ်ဒီမိုကရေစီစနစ်ကိုကာကွယ်ဖို့နဲ့ထောက်ပံ့ဖို့အတွက်ကျွန်တော်တို့နိုင်ငံသားတွေကိုယ်တိုင်ဘာတွေလုပ်လို့ရတယ်ဆိုတာကိုနိုင်ငံသားအသိပညာကလမ်းပြပေးတဲ့သဘောပါနိုင်ငံသားအခွင့်အရေးတွေကိုနားလည်ဖို့ဆိုတာကလည်းကျွန်တော်တို့အကျိုးအတွက်တောင်းဆိုဖို့နဲ့ချိုးဖောက်ခံရပြီဆိုရင်လည်းကာကွယ်နိုင်ဖို့ဖြစ်ပါတယ်နောက်ပြီးနိုင်ငံတော်အနေနဲ့ဒီလိုနိုင်ငံသားခွင့်အရေးများဥပဒေကိုပြဋ္ဌာန်းမြင့်တင်ဖို့တာဝန်ရှိပါတယ်ဒါမှလည်းပြည်သူတွေသဘောပေါက်နားလည်လာမှာပါဒီလိုပညာပေးခြင်းအစီအစဉ်တွေကြည်ကြည်ပြန့်ပြန့်လှုပ်ဆောင်နိုင်ဖို့ဆိုရင်တရားရေးဌာနနဲ့လူ့အခွင့်အရေးကော်မရှင်တွေလိုနိုင်ငံတော်အဆင့်အဖွဲ့အစည်းတွေကအစီအစဉ်ရပါတယ်နိုင်ငံသားအသိဉာဏ်ပေးခြင်းရဲ့ရေပုံရရည်ရွယ်ချက်ကတော့တော်ဝင်ယူမှုရှိရှိနဲ့တက်ကြွပါဝင်တဲ့နိုင်ငံသားတွေရှိလာဖို့ပါပဲဒီမိုကရေစီနိုင်ငံတွေအောင်မြင်ဖို့ဆိုတာနိုင်ငံသားတွေရဲ့တက်တက်ကြွပါဝင်လှုပ်ရှားမှုအပေါ်မှာအဓိကမူတည်နေလို့ပါဒါကြောင့်ကျွန်တော်တို့ခမရတို့လိုပြည်သူတွေကကိုယ့်အခွင့်အရေးကိုအပြည့်အဝသုံးချဖို့လိုအပ်ပါတယ်ပြည်သူတွေကအစိုးရရဲ့လှုပ်ဆောင်မှုနဲ့နိုင်ငံကောင်းဆောင်တွေကမဲဆန္ဒရှင်တွေကိုပိတ်ထားတဲ့ဂရိကဝတ်တွေအပေါ်လှုပ်ဆောင်မှုတွေကိုစောင့်ကြည့်ပြီးအကဲဖြတ်ရတာလဲဒီမိုကရေစီအောင်မြင်ဖို့အတွက်အဓိကတော့ချက်တစ်ခုပါပဲတကယ်လို့တစ်ခုခုလွဲနေတာတွေ့ရပြီဆိုရင်ကိုယ့်အတိုင်းဝိုင်းမှာအသိပညာပေးဖို့မူဝါဒတွေပြင်ဆင်လာဖို့နဲ့တရားဥပဒေစိုးမိုးဖို့ကိုလှုပ်ဆောင်နိုင်ရမှာပါဒါပေမဲ့တက်ကြွတဲ့နိုင်ငံသားဖြစ်မှုဆိုတာအခွင့်အရေးတွေတောင်းဆိုတဲ့ယုံနဲ့မပြီးသေးပါဘူးဒီမိုကရေစီနီးလန့်ကြကြတာဝန်ယူမှုရှိဖို့လည်းလိုပါတယ်နိုင်ငံတော်ကအခြေခံဝန်ဆောင်မှုတွေဖြည့်ဆည်းပေးဖို့တာဝန်ရှိသလိုပြည်သူတွေကလည်းတခြားသူရဲ့အခွင့်အရေးကိုမချိုးဖောက်ဖို့တာဝန်ရှိပါတယ်ဥပမာဆိုရရင်ဒီမိုကရေစီစနစ်တစ်ခုရဲ့မရှိမဖြစ်အခွင့်အရေးကမဲပေးပိုင်ခွင့်ပါပဲအဲ့ဟိုမဖြစ်မနေပေးရမယ်လို့မဆိုလိုပါဘူးမဲမပေးခွင့်လည်းရှိပါတယ်မဲမပေးဘူးလို့ဆုံးဖြတ်လိုက်တာနဲ့တခြားနိုင်ငံသားအခွင့်အရေးတွေဆုံးရှုံးသွားမယ်ဆိုတာမျိုးလည်းမဟုတ်ပါဘူးဒါပေမဲ့ခမည်းမဲမပေးတော့ဘူးဆိုရင်မဲပေးပိုင်ခွင့်ရှိတဲ့လူအရေးကိုရှော့ချလိုက်တာနဲ့အတူတူပါပဲမဲပေးခွင့်ရှိသူတွေကလူနည်းငယ်ပဲမဲပေးမယ်ဆိုရင်ဒီမိုကရေစီစနစ်ရဲ့အရေးအသွေးကျဆင်းသွားတဲ့သဘောဖြစ်ပါတယ်။မဲပေးတဲ့သူများလေလေဒီမိုကရေစီစနစ်အတွက်ပိုကောင်းလေလေပါပဲ။ဘာဖြစ်လို့လဲဆိုတော့ရွေးကောက်ခံခေါင်းဆောင်တွေအနေနဲ့တာဝန်ယူမှုတာဝန်ခံမှုပိုရှိဖို့တွန်းအားဖြစ်စေလိုပါ။ဒီမှာနိုင်ငံပြည်သူတွေရဲ့တာဝန်တစ်ခုကတော့အခြေခံဥပဒေထဲမှာပါတဲ့စံနှုန်းတွေကိုလေးစားပြီးလိုက်နာကျင့်သုံးဖို့ဆိုတာမမေ့သင့်ပါဘူး။အခုဆိုရင်အ
ခြေခံဥပဒေတွေကဒီမိုကရေစီရဲ့အနှစ်သာရကိုလေ့လာတာဟာနိုင်ငံသားအသိပညာဖြစ်တယ်ဆိုတာကျွန်တော်တို့သိနိုင်ပါပြီ။ဒီအသိပညာကစွမ်းအားတစ်ခုပါပဲ။ကျွန်တော်တို့မှရှိနေတဲ့စွမ်းအားကိုနားလည်သဘောပေါက်မှအများကျို့အတွက်ပြန်လည်အသုံးချနိုင်မှာပါ။ဥပမာနိုင်ငံတော်အချက်မှတ်ထားတဲ့အခမဲ့အခြေခံပညာသင်ကြားခွင့်ဆိုတာကိုသိထားရင်တာသမီတွေအတွက်ငွေကြေးမတက်နိုင်လို့ကြောင်းတက်ခွင့်မရတာမျိုးကိုလက်တင်ခံမှာမဟုတ်တော့ပါဘူး။အဲ့ဒီလိုအသိပညာတွေကျွယ်ဝလာတာနဲ့အမျှလူနေမှုအဆင့်တန်းကိုမြင့်တင်ဖို့အခြေခံဥပဒေတွေကနိုင်ငံသားအခွင့်အရေးတွေကိုတောင်းဆိုနိုင်စွမ်းရှိလာပါလိမ့်မယ်။ချုပ်အဖြစ်ပြောရရင်နိုင်ငံသားအသိပညာပေးရေးကဘာလို့အရေးကြီးရလဲဆိုတော့ဒီမိုကရေစီနိုင်ငံတိုင်းမှာအသက်တမျှအရေးပါလို့ပါပဲ။နိုင်ငံသားအသိပညာကတာမန်ပြည်သူတွေကိုဒီမိုကရေစီစနစ်ရဲ့အခြေခံဥပဒေအကြောင်းသိရှိနားလည်ဖို့ဖြည့်ဆွမ်းပေးပါတယ်။ကျွန်တော်တို့နိုင်ငံရဲ့ဒီမိုကရေစီတည်တံ့ကနှုတ်ငယ်သေးတဲ့အတွက်ပို့လို့တောင်းအရေးကြီးပါတယ်။ကျွန်တော်တို့ရဲ့ဘဝတွေမြန်မာနိုင်ငံပြည်သူတွေရဲ့ဘဝတွေပုံမတုတ်တက်ကောင်းမွန်လာဖို့အတွက်ဒီမိုကရေစီနိုင်ငံရေးစနစ်ကိုကောင်းကောင်းအသုံးချတဖို့နိုင်ငံသားအသိပညာကိုလိုအပ်ပါတယ်။နိုင်ငံသားအသိပညာကကုတ်ပတ်ဝန်းကျင်ကိုပုံမကောင်းမွန်အောင်ပြောင်းလဲနိုင်ဖို့အားဖြည့်ပေးပါတယ်။